1993ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်66ဒေါ်တန်းမြင့်နှင့်ဒေါ်တင်မြင့်ခေါ်ဒေါ်ချိုတူဤစီရင်တော်အော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြစ်ပြစ်ဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စိုးစနာတို့မှဖတ်ကြားခြင်းဖြစ်ပါသည်တရားမှပထမအယူခံမှုတရားရုံးချုပ်တရားသူကြီးဦးကျော်တင်းနှင့်ဦးကျော်ဝင်းတို့ရှိတွင်ဒေါ်တန်းမြင့်နှင့်ဒေါ်တင်မြင့်ခေါ်ဒေါ်ချိုတူမိုဟာမီဒီဘာသာဝင်တဦးအနေဖြင့်မိမိပစ္စည်းကိုတည်ရန်စာဖြင့်စီမံခန့်ခွဲနိုင်ခွင့်ရှိသည်ဟုဆိုလင်ကစားပစ္စည်းအလုံးကိုစီမံခန့်ခွဲပိုင်ခွင့်မရှိဥပဒေအရခွင့်ပြုသည့်ပစ္စည်းအစိတ်ပိုင်းကိုသာတည်ရန်စာရေး၍စီမံခန့်ခွဲပိုင်ခွင့်ရှိခြင်းဆုံးဖြတ်ချက်စိတ်ပေါ်တုတ်သူသူမဟုတ်အရွယ်မရောက်သေးသူမဟုတ်သည့်မဟာမေရင်ဘာသာဝင်တိုင်းသည်မိမိ၏ပစ္စည်းကိုတည်ရန်စာဖြင့်စီမံခန့်ခွဲနိုင်သည်သို့သောရင်းသို့စီမံခန့်ခွဲရာတွင်အတုပစရိတ်များနှင့်ကျွေးမိများပေးပြီးနောက်ပိုလျင်သည့်အမွေ၏သုံးပုံတစ်ပုံထပ်ပို၍တည်ရန်စာဖြင့်စီမံခန့်ခွဲခွင့်မရှိပေပို၍စီမံခန့်ခွဲပါကတည်ရန်စာရေးသူကွယ်လွန်ပြီးနောက်အမွေစားအမွေခံတို့ကသဘောမတူလျင်အတည်မဖြစ်ပေအထက်တင်ရှင်းလင်းတင်ပြထားသည့်အတိုင်းဒေါ်အေးရှင်သည်ခင်မွန်ဦးတော်ဝဲဤအမွေပစ္စည်းမှ၈ပုံတပုံဖြစ်သောအမွေစုကိုသာရရှိသဖြင့်ရင်းအမွေစုဤ၃ပုံတပုံကိုသာလျင်တည်ရန်စာဖြင့်စီမံခန့်ခွဲပိုင်ခွင့်ရှိသည်ဦးတော်ဝဲကြံရစ်သောအမွေပစ္စည်းတစ်ရက်လုံးကိုတည်ရန်စာဖြင့်ပေးပိုင်ခွင့်မရှိပေဒေါ်အေးရှင်သည်ဥပဒေအရ၎င်းခန့်စားခွင့်ရှိသောအမွေစုကိုသာတည်ရန်စာဖြင့်စီမံခန့်ခွဲခဲ့ခြင်းမဟုတ်ဘဲပစ္စည်းတစ်ရက်လုံးကိုစီမံခန့်ခွဲခဲ့ခြင်းသည်ဥပဒေအရမှန်ကန်သည်ဟုမဆိုနိုင်ချေအယူခံတရက်လိုအတွက်ဦးဝေလင်းတရားရုံးချုပ်ရှိနေအယူခံတရက်ပြိုင်အတွက်ဦးမင်းလွင်တရားရုံးချုပ်ရှိနေပဲခူးတိုင်းတရားရုံးတရားမကြီးမှုအမှတ်ရှင်မင်းဆောင်68တွင်တရက်လိုဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးကတရက်ပြိုင်ဒေါ်တန်းမြင့်အပေါ်အမွေပုံစီမံခန့်ခွဲပေးစီလိုမှုဆွဲဆိုရာတိုင်းတရားရုံးကတရလူဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးသည်ပဲခူးမြို့ပန်းလိုင်ရက်ကွက်ကျုံယူရန်လန်အမှတ်214ဟုစာရင်းပေါက်သည့်နေအိမ်နှင့်နေအိမ်တရာမြေကွက်တွင်ဒေါ်အေးရှင်ဤအတုပစရိတ်ငွေကျပ်3000ကိုထုတ်နှုတ်ပြီးကြံဝေစုဤ3ပုံ2ပုံခန့်စားခွင့်ရှိကြောင်းပနာမဒီဂရီချမှတ်လိုက်သည်ကိုတရပြိုင်ဒေါ်တန်းမြင့်ကမကျင်နဲ့၍တရားရုံးချုပ်သို့ဤပထမအယူခံမှုကိုတင်သွင်းလာခြင်းဖြစ်သည်အမှုမှာတရလူဒေါ်ချိုတူးကဒေါ်တင်မြင့်က၎င်းသည်ကွယ်လွန်သူဥပုကြီးခေါ်ဥဒါဝင်းနှင့်ပထမဇနီးဒေါ်ရန်တို့မှမွေးဖွားသူဖြစ်ကြောင်းဥဒါဝင်းနှင့်ဒေါ်ရန်တို့လင်မယားကွဲကွာကြပြီးနောက်ဥဒါဝင်းသည်ဒေါ်အေးရှင်ခေါ်ဒေါ်မမလေးနှင့်ထပ်မံပေါင်းသင်းကြောင်းဥဒါဝင်းကွယ်လွန်သည့်အခါဒေါ်အေးရှင်သည်အမားဖြစ်သူဒေါ်အေးတင်ဤသမီးဒေါ်တန်းမြင့်အားပဲခူးမျိုးကျုံယူရန်လမ်းရှိအမှတ်214ဟုစာရင်းပေါက်သောအိမ်နှင့်အောက်ခံမြေကြီးတို့ကိုအခြားပစ္စည်းများနှင့်အတူမှတ်ပုံတင်တည်ရန်စာပြုလုပ်၍ပေးကမ်းခဲ့ကြောင်းဒေါ်အေးရှင်သည်1989ခုနှစ်6လပိုင်း12ရက်နေ့ကကွယ်လွန်ခဲ့ကြောင်းအဆိုပြု၍အမွေပစ္စည်းများလက်ရှိဖြစ်လျက်ရှိသူဒေါ်တန်းမြင့်အပေါ်အမွေပုံပစ္စည်းစီမံခန့်ခွဲပေးစီလိုကြောင်းစွဲဆိုသည့်အမှုဖြစ်သည်အယူခံတရလူဒေါ်တန်းမြင့်ကအယူခံအကြောင်းပြချက်ပြအဖြစ်တင်ပြရာတွင်ကွယ်လွန်သူမွတ်စလင်တဦး၏အမွေကိုထိုသူတည်ဆုံးချိန်တွင်ထိုသူနှင့်သက်ဆိုင်သည့်ဥပဒေအရအဆုံးအဖြတ်ပေးရမည်ဖြစ်ကြောင်းတည်ဆုံးချိန်တွင်မွတ်စလင်အဖြစ်တည်ဆုံးလျင်သူ၏အမွေကိုအစ္စလမ်တရားဥပဒေနှင့်အညီအဆုံးအဖြတ်ပေးရမည်ဖြစ်ကြောင်းအကယ်၍တည်ဆုံးချိန်၌ဆွန်နီမွတ်စလင်အဖြစ်တည်ဆုံးမှာကဆွန်နီအမွေခံအရာဆုံးဖြတ်ရန်ဖြစ်ကြောင်းသို့အတွက်တိုင်းတရားရုံးကသုံးသပ်တကယ်သို့မဟာမေရင်ဥပဒေအရနေရင်ဥပစာကိုရေဘူးရာအဖြစ်လေယောက်ျားပိုင်ဖြစ်သည်ဟုသုံးသပ်ပါကဥဒါဝတ်သည်လွန်ခဲ့သောနှစ်30ခန်းကတည်ဆုံးပြီးဖြစ်သဖြင့်ထိုအချိန်ကစပြီးဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးသည်အမွေဆက်ခံသည့်အခွင့်အရေးပေါ်ပေါက်သည့်အတွက်ထိုအချိန်ကစပြီးတရားစွဲဆိုရန်ဖြစ်ကြောင်းအမွေဆက်ခံနိုင်သည့်အခွင့်အရေးသည်အမွေရှင်တည်ဆုံးသည့်အချိန်မှအစပြု၍သာလျှင်ပေါ်ပေါက်ကြောင်းအမွေပစ္စည်းသည်မရှိမပြောင်းနိုင်သည့်ပစ္စည်းဖြစ်လျင်ကာလစီကံတက်ဥပရေပထမဇယအမှတ်စဉ်144အရာကာလစီကံတက်ရေတွက်ရန်ဖြစ်ကြောင်းထို့ကြောင့်ဤအမှုကိုကာလစီကံတက်ကျော်လွန်ပြီးမှစွဲဆိုခြင်းဖြစ်ကြောင်း
တိုင်းတရားရုံးဤသုံးသက်ချက်အရဆိုလျင်ဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးသည်မိရွေးဒေါ်အေးရှင်ဤအမွေကိုဆက်ခံနိုင်သူမဟုတ်ကြောင်းပေါ်လွင်နေပါလျက်တိုင်းတရားရုံးသည်ရင်းအချက်များကိုမျက်ကွယ်ပြုပြီးဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးအားအနိုင်ဒီဂရီချမှတ်ခဲ့ခြင်းဖြစ်ကြောင်းဒေါ်အေးရှင်သည်၎င်းပိုင်အတွင်းပစ္စည်းများကိုထုခွဲရောင်းချ၍အချင်းဖြစ်အိမ်ကိုဝယ်ယူခြင်းဖြစ်ကြောင်းသက်သေထွက်ဆိုချက်များရှိပါလျက်ယင်းထွက်ဆိုချက်များအားမျက်ကွယ်ပြုပြီးမဟာမေရဥပရေအရနေရိန်ဥပစာကိုရီဝူရာအဖြစ်လေယောက်ျားပိုင်သည်ဟုမှတ်ယူရကြောင်းဒေါ်အေးရှင်တဦးရဲပိုင်ဖြစ်ကြောင်းခိုင်လုံသည့်အထောက်အထားများကိုဒေါ်တန်းမြင့်ကအမှုတွင်တင်ပြထားခြင်းမရှိကြောင်းဖြင့်တိုင်းတရားရုံးကသုံးသပ်ခဲ့ခြင်းဖြစ်ကြောင်းတင်ပြထားသည်တိုင်းတရားရုံးသည်မူလအမှုတွင်အောက်ပါငင်းချက်များကိုထုံနှုတ်ခဲ့သည်တင်တရလိုနှင့်တရပြိုင်တို့သည်ကွယ်လွန်သူဦးတော်ဝက်ခေါ်ဦးပုကြီးနှင့်ဇနီးဖြစ်သူကွယ်လွန်သူဒေါ်အေးရှင်ခေါ်ဒေါ်မမလေးတို့၏အမွေစားအမွေခံဖြစ်ကြသလားနှင့်အချင်းဖြစ်မြေနှင့်အိမ်သည်တရလိုအကျိုးခံစား권ရှိသောအမွေဆိုင်ပစ္စည်းဖြစ်သလား၃ဤအမှုဆွဲဆိုခြင်းသည်ကာလာစည်းကမ်းအသက်ကျော်လွန်နေပြီဆိုသည်မှာမှန်သလား၄တရလူသည်မြည်သည့်တတကွေရထိုက်ပါသည်။ဖော်ပြပါငင်းချက်များနှင့်ဆက်လျင်း၍ဒေါ်ချိုတူးသည်မဟာမေရင်ဥပရေအရာဖခင်ဤအမွေဝေစုကိုတဝက်ခံစား권ရှိသူဖြစ်ကြောင်းဒေါ်တန်းမြင့်သည်ဒေါ်အေးရှင်ဤအမဒေါ်အေးတင်ဤသမီးဖြစ်၍ဒေါ်အေးရှင်ဤတူမသားဖြစ်ရာဦးတော်ဝက်ဤအမွေကိုဒေါ်ချိုတူးနှင့်ရှင်၍ဆက်ခံ권မရှိကြောင်းတိုင်းတရားရုံးကသုံးသပ်ထားသည်။ပဲခူးတိုင်းတရားရုံးတရမကြီးမှုအမှန်80မြေဆောင်89တွင်ဒေါ်တန်းမြင့်အားအမွေထိန်းစာထုတ်ပေးရ၌အချင်းဖြစ်နေအိမ်နှင့်မြေကွက်သည်ဦးတော်ဝင်းနှင့်ဒေါ်အေးရှင်ခေါ်ဒေါ်မမလေးတို့၏လက်ထပ်ပွားပစ္စည်းဖြစ်သည်ဟုသုံးသပ်ထားရှိချက်ကိုအခြေပြုပြီးဒေါ်ချိုတူးကဖခင်ဦးတော်ဝင်း၏လက်ထပ်ပွားပစ္စည်းအဖြစ်ကြံရစ်သောနေအိမ်နှင့်မြေကွက်ဖြစ်သည်ဟု၍ဖော်ပြကသူမ၏ဝေစုကိုဤအမှုတွင်တောင်းခံခြင်းဖြစ်သည်သို့ရာတွင်အစ္စလမ်တရားဥပဒေတွင်နှစ်ဦးပိုင်လက်ထပ်ပွားပစ္စည်းဟု၍တမတ်လက်ခံခြင်းမရှိချေ။ထိမ်းမြမှုပရိညာဤအကျိုးတက်ရောက်မှုအဖြစ်လင်ကမယားကိုမဟာပစ္စည်းမှအပမ်အစ္စလမ်တရားဥပဒေအရလင်ပိုင်ပစ္စည်းသည်မယားနှင့်မသက်ဆိုင်တကယ်သို့မယားပိုင်ပစ္စည်းသည်လည်းလင်နှင့်သက်ဆိုင်ခြင်းမရှိပေ။တဦးဦးတိတ်ဆုံးမှသာအမွေခံဥပဒေနှင့်အညီထိုက်တင့်သောအမွေဝေစုကိုခံစား권ရှိသည်အိမ်ထဲတွင်ရှိသောပစ္စည်းနှင့်ပတ်သက်၍လည်းလင်နှင့်မယားတို့သည်တဦးစီတီးခြားပိုင်ဆိုင်ကြသည်အိမ်ကိုမူရီဘူးရအဖြစ်လင်ယောက်ျားကပိုင်ဆိုင်သည်ဟုမှတ်ယူရမည်ဖြစ်ကြောင်းမက္ခတွန်နှင့်မက်ဘီဘီအမှုတွင်ထုံးဖွဲ့ညွှန်ပြထားသည်ထို့ကြောင့်အစ္စလမ်တရားဥပဒေအရဦးတော်ဝက်ခေါ်ဥပုကြီးကျက်ရစ်သောအမွေပစ္စည်းများနှင့်ဆက်လျင်း၍တမီးဖြစ်သူဒေါ်ချိုတူးသည်ပုံသေးအမွေဆက်ခံ권ရှိသူတဦးအနေဖြင့်နှစ်ပုံတပုံခံစား권ရှိမည်ဖြစ်ပြီးဇနီးဒေါ်အေးရှင်သည်ရှစ်ပုံတပုံခံစား권ရရှိမည်ဖြစ်သည်ဦးတော်ဝဲကွယ်လွန်သည်ကိုအကြောင်းပြု၍ဒေါ်ချိုတူးသည်၎င်းရရှိမည်အမွေစုကိုကာလာစည်းကမ်းသက်ဥပဒေပထမစရာအမှတ်စဉ်144အရသူမ၏ဖခင်ကွယ်လွန်ချိန်မှ12နှစ်အတွင်းမိရွေးဒေါ်အေးရှင်အပေါ်အရေးဆိုရန်ပြက်ကွက်ခဲ့သဖြင့်ဖခင်ကွယ်လွန်သည်ကိုအကြောင်းပြု၍မိရွေးဒေါ်အေးရှင်အပေါ်အရေးဆိုခွင့်မှာကာလာစည်းကမ်းသက်ကာလကျော်လွန်မည်ဖြစ်တော်လဲမိရွေးကွယ်လွန်သည်ကိုအကြောင်းပြု၍အခွင့်အရေးတည်ရက်ထပ်မံပေါ်ပေါက်ကြောင်းဒေါ်အေးရှင်သည်1989ခုနှစ်6လပိုင်း12ရက်နေ့ကကွယ်လွန်ခဲ့ရာထိုကွယ်လွန်ချိန်မှရေတက်လျင်ဤမှုသည်ကာလာစည်းကမ်းသက်ကျော်လွန်ခြင်းမရှိသေးကြောင်းတိုင်းတရားရုံးကသုံးသပ်ခဲ့သည်ဦးတော်ဝက်ခေါ်ဥပုကြီးသည်လွန်ခဲ့သောနှစ်30ကျော်ကကွယ်လွန်ခဲ့ကြောင်းအမှုတွင်ပေါ်ပေါက်သည်အမွေစားအမွေခံတို့သည်တီးခြားအစုများရရှိလျက်အမွေပုံကိုအတူပိုင်ဆိုင်ကြသူများအဖြစ်အမွေဆက်ခံကြသည့်အလျောက်မိမိအမွေစုကိုရလိုကြောင်းတရားစွဲဆိုရာတွင်စီကံသက်ကာလကိုအမွေရှင်ကွယ်လွန်သည့်အချိန်မှစ၍ရေတက်ရန်မဟုတ်ပေကာလာစီကံသက်ဥပဒေပထမစရာအမှတ်စဉ်144တွင်သတ်မှတ်ထားသည့်အတိုင်းရည်တွက်ရန်ဖြစ်ကြောင်းဒေါ်နုရီပါ6နှင့်မတ်တစ်တစ်အမှုတွင်ညွှန်ပြထားသည်ထို့ပြင်မိဘတပါးကွယ်လွန်ခြင်းကြောင့်ဖြစ်စေကြံရစ်သူမိဘနောက်အိမ်တော်ပြုခြင်းကြောင့်ဖြစ်စေကြံရစ်သူမိဘကွယ်လွန်ခြင်းကြောင့်ဖြစ်စေအမွေတောင်းခံခဲ့ခြင်းမရှိလျင်မိရွေးပထွေးကွယ်လွန်သောအခါအမွေတောင်းဆိုနိုင်ကြောင်းဖြင့်က
ကာလာစည်းကမ်းသက်နှင့်ပတ်သက်သည့်ပြဿနာကိုမက်တင်တင်ဝင်းနှင့်ဒေါ်စောတင်ပါတုံးအမှုတွင်တရားရုံးချုပ်မှရှင်းလင်းညွှန်ပြထားပြီးဖြစ်သည်။တိုင်တရားရုံးသည်ဥပဒေပညာရှင်မူလပြုစုသည့် Principles of Mohammed Din Law ဥပဒေကျမ်းအပိုင်း၈၄တွင်ဖော်ပြထားသည့် Step children do not inherit from step parents, nor do step parents inherit from step children ဟူသောဖော်ပြချက်ကိုလက်ခံသုံးသပ်၍ ဒေါ်ချိုတူးသည်မိရွေးဒေါ်အေးရှင်၏အမွေကိုစက်ခံနိုင်သူမဟုတ်ကြောင်းဆုံးဖြတ်ထားသည်ကိုလည်းတွေ့ရှိရသည်။ဒေါ်ချိုတူးသည်ဦးတော်ဝင်းနှင့်ပထမဇနီးဖြစ်သူဒေါ်ရန်တို့မှမွေးဖွားသူဖြစ်သည့်ဖြင့်ဦးတော်ဝင်း၏ဒုတိယဇနီးဒေါ်အေးရှင်သည်ဒေါ်ချိုတူး၏မိရွေးဖြစ်သည်ထို့ကြောင့်တိုင်းတရားရုံးကလက်ခံထားပြီးအယူခံတရားလိုကလည်းအငြင်းပွားခြင်းမရှိသောဥပဒေပညာရှင်မူလ၏မိုဟာမီရင်
be. Page Uda will pine Jessie Goda, and we suck and when she me pity. Poor do, dot damn ye. Uda will eat dudias and knee, dot Asian eat a ma, dot eating eat the me pippy, dot Asian eat do mother pity a dra. Dantia yoga don't get to be, la gandhi. Uda will eat a mwego, Uda will eat the me pitu, dot cho do nation ye, suck and yashi nami mahobi. Dodo, dot damn ye. Dot Asian ga, ma bong den de den sape. จะซีมยาเปียเจนขยันดูพิธีอัตราดอกเอเชียอีพิซซี่สุนิสเลียนจุยจะโอ้ขันซาควินชิตูพิจาวปอลเลนดีใส่ปอตตุตุทุมโฮอัจวัยไม่ยอมตีตุมโฮตีมหาเมรินพาดาวินได้ดีมิมิอีพิซซี่กูตีรันซาพิซซี่มันขันควินได้ดีตัวโตเชียนตัวซีมันขันควินยาจุยอาตุบาสเยียมยาเนจุยมิมยาเปียบีนาวปูเลียนดีอเมวีอีต้องบงตะบงทับปูจุยตีรันซาพิซซี่มันขันควินควินมาชีบี ปุ้ยสีมันขันกวยปากกาตีรันสาเยตุกวยลงบีนาวอเมวีจ้าอเมวีกันโนกาตบอมาดูเลยยังอดีมาพิบีอัตตาเดชเชนเล่จึงพิจารณาที่อดายดอกเอเชียนดีเขมอูดาวเวอีอเมวีพิสีมาเชปองตบอมพิโตอเมวีสุโกตาชาชิตาพิเชอเมวีสุอีตองปองตบองโกตาเลยยังตีรันสาพิสีมันขันกวยปากกวยสีดีอูดาวเวจ้าเยตออเมวีพิสีเตียโลโกตีรันสาพิไปปากกวยมาชีบี ดอกเอเชียนดีอุบลีอยาละก้าวข้างซ้ายสุดดอกอเมริกาตีรันสาเพสีมันขันกวยเกจิมาฮอบเป้ปีสีตีเยลงกูสีมันขันกวยเกจิดีอุบลีอยาแมกันดีฮูมาสู่ไนที่มูลายงตีเอลูดอกโชดูอันนี้เพียละก้าวดีมีรูปเชิดตัวปันปีสีด้วยข้างซ้ายในกวยตะซงตียามาชีบีพากันเชิดตัวอีปีสีปอร์เรนดาปองเตสักขันตัวตะมีตะอูอันนี้เพียนับปองตะปองตัวมาฮอบ ตัวว่าขันซาควินชิมีพิธีทุกเจ้าแต่เดียวยงกาเช่นเช่นพิธีเดียวเลยต้องปองนับปองขันซาควินชิจังส่งเช็ดท่าดีมาแม่งแก่เช่นมาชีบีดอกเอเชียอันนี้เพียงเลยและเขาอยากชีดีเช่นเช่นพิธีอีเชปองตะปองกูดาซีแม่งขันกวยปานควินชีดีมูฮัมหมัดอุบลีอยาตีรันซาเพียงซีแม่งขันกวยเลยอเมริกาพิธีอีต้องปองตะปองอัตตาอจูตะยามูชีดีทุกอย่างเลยดอกเอเชียดี ตัวมายาชิมีอเมริกาลงกูตีรันสาเพียงสีมันขันกวยปากกาเลยดอกเอเชียอีอเมริกาสักขันกวยชีตูมยาเนต้าตัดสายดีดอกโชดูเนตัดสายมีมาเฮาเชดอกโชดูดีอุบลีอยามีด้วยแถมมาอเมริกาสักขันนายกวยชีตูมาเฮาอยู่พอดีอเมริกามุมยาเรอเมริกาเดียมยามาอเมริกาสายพิบีสีมันขันกวยยาอเมริกาพิซซี่เจียเยปากกาแต่ยายงดีอเมริกาสายมีอีอเมริกาสูมยาโก อุบลีเนี่ยอันนี้ตั้งมาอยู่ปนามาดีกรีทามาบีอเมริกาพิซซี่เนี่ยเนี่ยปัตตาอยู่สองแสนสี่สิบยามีพิธีนี่ดีพิซซี่เนี่ยดีอเมริกาพิซซี่เจ้านี่ดีพิซซี่เนี่ยดีนี่ดูปานพิซซ่าปนามาดีกรีมาชามาบีที่อายองกาสองแสนสี่สิบสองพิซซ่ามาลูเบหูฮาชิเต้เนี่ยฮาจิเอฟูดูเกลย์อเมริกาบะโฮที่อายองกาสองพิซซ่าเลนยองทาดีตัวพิยา อัจฉริยะเองเนี่ยมีดีกวนลงตัวอุตาวเวคอุปจีอีอเมริกาพิธีหูเทตุนต้องตัดส่งเพื่อทาร์ติมาเราท้องลงนี้อายะแมงกามูมาชีบีปนามาดิการิชามายาด้วยเตียโลดีกวนลงตัวอีอเมริกาสักขันยาชีไทยตัวห้องมาห้องเนี่ยเกยุยห้องแค่ไรเงี้ยมีตัวต่อชูซาเพียงเตตัวอีอเมริกาสักขันไทยเจ้ามียาตาพอบยาเอ็มเชดีทุกเจ้าอีอยู่กับมูโกแต่ใจติดตาคนผิวยุยแต่เตียโยงกาดอเตมีก่อนดอโชดูดี
ကွယ်လွန်သူဥဒါဝတ်ခေါ်ဥပုကြီး၏အမွေပေါ်မှဒေါ်အေးရှင်၏အာတုပစရိတ်ငွေကျပ်၃တောင်းကိုထုတ်နှုတ်ပြီးကျန်ဝေစု၏၃ပုံ၂ပုံခန်းစားခွင့်ရှိကြောင်းချမှတ်ထားသည့်ပနာမဒီဂရီကိုပယ်ဖျက်လိုက်သည်ဒေါ်တင်မြင့်ခေါ်ဒေါ်ချိုတူးသည်ကွယ်လွန်သူဥဒါဝတ်ခေါ်ဥပုကြီး၏အမွေပေါ်မှကွယ်လွန်သူဒေါ်အေးရှင်၏အာတုပစရိတ်ငွေကျပ်၃တောင်းကိုထုတ်နှုတ်၍ကျန်ဝေစု၏၂ပုံ